မိုးကွန်မြို့ကပုံမှန်ဝင်ငွေမရှိတဲ့အိမ်ထောင်စု2000ကျော်ကိုနိုင်ငံတော်ကနေတအိမ်ထောင်ကိုငွေကျပ်2000ထောက်ပံ့ပေးအပ်ခဲ့တယ်လို့မိုးကွန်မြို့နယ်အုပ်ချုပ်ရေးမှူးကပြောပါရယ်စက်တမလ16ရက်နေ့ကစတင်ထောက်ပံ့ပေးနေတာဖြစ်ပြီးမိုးကွန်မြို့နယ်အတွင်းကရက်ကွက်5ရက်ကွက်နဲ့ကျေးရွာအုပ်စု29ခုကိုထောက်ပံ့ပေးခဲ့တာဖြစ်တယ်လို့လည်းဆိုပါရယ်ကိုဗစ်ကာလပုံမှန်ဝင်ငွေမရှိဘဲအခက်အခဲဖြစ်နေတဲ့အချိန်မှာနိုင်ငံတော်ကထောက်ပံ့ကြေးရတဲ့အတွက်အဆင်ပြေတယ်လို့လည်းဒေသခံကပြောပါရယ်မိုးကွန်မြို့မှာထောက်ပံ့ကြေးပေးတာအခုချိန်နဲ့ဆို9ချိန်ရှိပြီဖြစ်ပါရယ်ရှင်